ပွဲဖြစ်သွားပြီလို့သတင်းတွေတက်လာတဲ့ဂျော်ရှော့ဗန်နဲ့မာနက်ကက်အားလုံးပဲမင်္ဂလာပါနော့ကောက်ပန့်ချ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုလက်ရှိသတင်းတွေအရတော့မာနက်ကက်နဲ့ကပွဲဖြစ်သွားပြီလို့သတင်းတွေထွက်လာပါတယ် UFC ရဲ့ welterweight 10 fighter တယောက်ဖြစ်တဲ့ Kevin Holland ကတော့အင်တာဗျူးတစ်ခုမှာဂျော်ရှော့ဗန်နဲ့မာနက်ကက်တို့ကလာမယ့်ဖေဖော်ဝါရီလမှာပွဲဖြစ်သွားပြီလို့ပြောထားပါတယ်အခုလက်ရှိပွဲလဲဆုံနေသလိုလေးတိုင်းလုံးတွေတစ်ဖက်နဲ့တစ်ဖက်မြင်းနေတဲ့ဂျော်ရှော့ဗန်နဲ့မာနက်ကက်တို့ရဲ့တွဲဆိုင်က2026ဖေဖော်ဝါရီလထဲမှာမြင်တွေ့ခွင့်ရဖို့ကများပါတယ်ပိတ်သက်တွေမြင်တွေ့ကျင်ကြတဲ့ဒီတွဲဆိုင်ကမကြခင်မှာရုံလုံးပေါ်လာတော့မှဖြစ်ပြီးတော့အရှိကကျွန်တော်တင်ခဲ့တဲ့ဗီဒီယိုမှာပြောခဲ့တဲ့အတိုင်းဆိုရင် UFC ဘက်ကအသေးအဝင်ချပြလာတဲ့ဆိုရင်တော့ press conference နဲ့ fake odds တွေမှာဆိုရင်တော်တော်လေးစိတ်ဝင်စားဖို့ပိုပြီးကောင်းမယ်လို့ထင်ပါတယ်Kevin Holland လို fighter တယောက်ကပြောလာတဲ့သတင်းမလို့ပွဲကတော့တေချာပေါက်ဖြစ်လာမယ်လို့ထင်တယ်UFC ဘက်ကလည်းအခုလက်ရှိ ranking number 1ကပန်တူဂျာနဲ့ပွဲပြန်တဲပေးဖို့ကအဆင်မပြေဘူးဆိုတော့မာနက်ကက်နဲ့ပဲပွဲဖြစ်ဖို့ကတေချာလောက်ဖြစ်နေပါတယ်ဒီတိုင်းလုံးတွေတော်တော်လေးမြင့်တက်နေတဲ့ဒီနှစ်ယောက်ရဲ့တွဲဆိုင်ကပိတ်သက်တွေစိတ်ဝင်စားမှုလည်းအမြင့်ဆုံးမှရှိနေမယ်လို့ထင်တယ်ဆိုတော့ဒီအခွင့်အရေးကိုအသုံးချပြီးဆွဲဆောင်မှုရှိတဲ့တွဲဆိုင်တစ်ခုကို UFC ဘက်ကနေဖန်တီးသွားမယ်လို့တော့ထင်ပါတယ်ဆိုတော့ Star Fight မှာဘောစင်မိုင်းအသားပေးပြီးကစားတဲ့ဒီ fighter နှစ်ယောက်ရဲ့အားပြိုင်မှုကိုမကြခင်မှာပဲမြင်တွေ့ခွင့်ရတော့မှာဖြစ်ပြီးတော့ပိတ်သက်တွေအကြိုက်တွေးစေမဲ့ပွဲကောင်းတစ်ပွဲဖြစ်လာမယ်လို့ပြောမှာဖြစ်ပါတယ်ဆိုတော့ဒီနေ့ပြောပြပေးခဲ့တဲ့ဗီဒီယိုလေးကိုဒီလောက်ပါပဲအဆုံးထိကြည့်ရှုပေးခဲ့တဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်